စင်ကာပူနိုင်ငံမှာတိုင်ဂါဘမ်စတနာကျင်ကျင်တွေတိုင်ဂါဘမ်အမည်ခားနဲ့ပခုံးနာတာ၊ဒဏ်သက်တာကိုတိုင်ဂါဘမ်ပလာစတာ၊ကောင်းကင်ရှင်းတွေတိုင်ဂါဘမ်အဖြစ်လူတမ်းပေါင်းများစွာရုံကြည်မှုကိုရရှိနေပါပြီ။နာကျင်ညာနာစရာတိုင်ဂါဘမ်ဒီတစ်နေ့တာအတွက်လေလိုရှာရှာနိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးကြပါမယ်။ရှားစုနှစ်ရဲ့အကောင်းဆုံးဘောလုံးသမားဆုကိုချီးမြှင့်ခြင်းခံခဲ့ရတဲ့ရော်နယ်ဒိုရဲ့အချောင်းကိုဥဆုံးတင်ဆက်ပေးပါပါ။ရှားစုနှစ်ရဲ့အကောင်းဆုံးဘောလုံးသမားဆုကိုတော့ခရစ်စတီယာနိုရော်နယ်ဒိုကဆုကိုရရှိသွားပါပြီ။ တူဝိုင်းမှာ global soccer အဝကနေ pay at ချိမြင့်တဲ့စုကိုပေါ်တူဂီလက်ရွေးစင်တိုက်စင်မှုဟာကိုယ်တိုင်းလက်ခံယူခဲ့ပါရတဲ့အသက်35နှစ်ရှိပြီဖြစ်တဲ့အီတလီ series a club juventus မှာပါဝင်ကစားနေတဲ့ رون ဒိုဟာမဟာပြိုင်ဘက်လီယွန်နယ်မက်ဆီကိုကျော်လွန်ပြီးတော့ဒီစုအတွက်မဲပင်းရွေးချယ်ခြင်းခံခဲ့ရတာပါ ဒီဇင်မာနာဆာကိုနေရာမှာရော်နယ်ဒိုကအာမာနီဟိုတယ်ကစူပေးပွဲကိုတက်ရောက်ပြီးကိုရိုင်းစုလက်ခံယူခဲ့ပါဗျ။သူဟာစပိန်၊အင်္ဂလန်နဲ့အီတလီတို့မှာအမပေချန်ပီယံဆုတွေရထားသလိုကလပ်အသင်းအစဉ်ဥရောပအောင်မြင်မှုတွေရနိုင်ငံရဲ့ရွေးစဉ်အသင်းနဲ့အတူဥရောပတကွန်ဆိုက်ဖလားကိုပါရရှိခဲ့တာပါ။ ကမ္ဘာအကောင်းဆုံးဘောလုံးသမားစုကို၅ချိန်ရပူတဲ့ရော်နယ်ဒိုကဒီကစားနည်းရဲ့ထိတ်ဆုံးအဆင့်မှာကာလာရှီချာယက်တီဘိုးဆိုတာမလွယ်ပေမဲ့လက်တွေလှုပ်ဆောင်နိုင်ခဲ့တဲ့အပုံမှာခုံယူချောင်းသူ့အနေနဲ့ကံကောင်းတာကအငဲရန်အဆင်ပြေအောင်ပန်ပိုးနေတဲ့အသိမ့်ပေါ်နေပြရရင်လည်း送တွေ့ခဲ့ရတာဖြစ်ချောင်ဒီလိုပန်ပိုးမှုတွေမရှိပဲလက်ရှိစံဆောင်မှုမျိုးဘယ်လိုမှရှားနေမှာမဟုတ်ဘူးလို့လည်းပြောကြားသွားပါတယ် ဒီစုဟာ2000ပြည့်နှစ်ကနေ2020ပြည့်နှစ်အတွင်းဘောလုံးလောကမှာစွန့်စားရည်အမြင့်ဆုံးပြသနိုင်ခဲ့တဲ့သူတွေကိုရွေးချယ်ခြင်းမှာပါဘာစီလိုနာဘိုင်ယန်မြူးနစ်နဲ့မန်ချက်စတာစီးတီးအစရှိတဲ့အသင်းတွေကိုဂိုက်တွယ်ပြီးအောင်ပွဲတွေအများပြားရရှိခဲ့မှုနဲ့ဂွာဒီယိုလာကတော့ရှာစုနှစ်ရဲ့အကောင်းဆုံးနည်းပြစုကိုရရှိခဲ့ပါတယ် ကော်ရီယိုလာကတော့သူ့ကိုကိုရိုင်းလက်မှတ်ခံနိုင်ခဲ့ပေမဲ့ဂျိုတင်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်တစ်ခုကိုပေးပို့ပြီးကျေးဇူးတင်စကားပြောခဲ့ပါရယ်စပိန်သားမန်နေဂျာဟာစပိန်ဂျာမနီနဲ့အင်္ဂလန်တို့မှအမှတ်ပေးချန်ပီယံဆုတွေဆွခုနိုင်ခဲ့ပြီးဥရောပချန်ပီယံလိဆုဖလားကိုလည်းနှစ်ကြိမ်အထိရယူထားနိုင်သူပါသူဟာ AC မီလန်အတွက်ဆန်နာကလော့စ်ဆိုပြီးအီဘရာဟီမိုဗစ်ကြွေးကြော်ခဲ့တဲ့တဲ့တဲ့နဲ့ဆက်ချင်ပါရယ်သူဟာ AC မီလန်အသင်းအတွက်တော့ဆန်နာကလော့စ်ဖြစ်တယ်ဆိုပြီးတော့အီဘရာဟီမိုဗစ်ကကြွေးကြော်သွားပါရယ် သူရ twin go တွေဟာမီလန်အတင်းနဲ့ပရိသတ်တွေကိုပျော်ရွှင်စေတဲ့ Christmas လက်ဆောင်တွေဖြစ်တယ်ဆိုပြီးလဲဆွီဒင်ဝိုင်းရင်တိုက်စင်မှုကဆိုပါတယ်သူဟာကလေး29ယောက်အတွတ်လက်ဆောင်တွေယူလာပေးတဲ့ Santa Claus ဆိုပြီးတော့သူကနေပြီးတော့ကိုကိုကုညှို့စုခဲ့တာပါ ဒါဆွေရီမှာတန်နေသေးတဲ့သူ့ရဲ့ကလီး၂ယောက်နဲ့မီလန်အသင်းရဲ့၂၅ဥလူစာရင်းကိုညှို့ဆိုတာပါမီလန်ဟာလက်ရှိရသည်မှာအီတလီစီးရီး A ချန်ပီယံဆုကိုဆွတ်ခူးဖို့အလားအလာအကောင်းဆုံးအနေအထားမျိုးကိုရောက်ရှိနေပြီးအသက်39နှစ်အရွယ်အီဗာဟီမိုဘစ်ကလည်းငယ်မှုပြန်ပြီးဂိုးတွေသတ်တိုက်သွင်းနေပါဗျာ အခုဆိုရင်မီလန်ဟာဥရောပထိပ်တန်းအမှတ်ပေးပြိုင်ပွဲ9ခုမှာရှုံးပွဲမရှိသေးတဲ့တခုတည်းသောကလပ်အသင်းအနေနဲ့ရပ်တည်နေရပါ။အီဗရာဟီမိုဗစ်ကလည်းအမှတ်ပေးပွဲစဉ်6ပွဲသာကစားပေမဲ့0ဂိုးအရှိတောင်တွင့်ယူထားပါသေးတယ်။သူကခရစ်စမတ်မှာလက်ဆောင်တခုခုရပါစေလို့ဘယ်တော့မှမဆန္ဒမပြုတ်ခဲ့ဘူးကြောင်းသူကိုယ်တိုင်ကဆန်တာကလော့စ်ဖြစ်ပြီးကလေး29ယောက်ကိုလက်ဆောင်တွေယူလာပေးနေကြောင်းကလေး2ယောက်ကစွေဒီမှာဖြစ်ပြီး25ယောက်ကတော့မီလန်မြို့မှာရှိနေတယ်လို့အီဗရာဟီမိုဗစ်ကပြောခဲ့ပါဗျာ။ သူဟာအောင်မြင်ထဲဝလုံးနဲ့ဘောလုံးသမားဘဝကိုပိုင်ဆိုင်ခဲ့သလိုခက်ကြွားကြွားပြောဆိုတတ်တဲ့ဇာကားတွေကြောင့်လည်းပရိသတ်တွေရဲ့ချားမှာရေပန်းစားခဲ့ပါဗါ ਈ ဘိုင်မိုဘစ်ဟာမတုန်ညိတဲ့နိုင်ငံလေးခုမှာကွဲပြားတဲ့ကလပ်တွေကိုကိုစားပြခဲ့ပြီးအမှတ်ပေးချန်ပီယံဘွဲ့လေးနဲ့၁၇ကြိမ်အထိရယူနိုင်ခဲ့သူပါနောက်ဆုံးအနေနဲ့ကတော့ပြိုင်ပတ်တွေချေချော်မှုကိုအခွင့်အရေးမရှာနိုင်ခဲ့တဲ့အတွက်ကုကုကိုအပြစ်တင်ရမယ်ဆိုပြီးကလပ်ဝန်ခံသွားတဲ့သတင်းကိုတင်ဆက်ပေးပါပါ ချမ်ပီယ As e, in ံဆုအတွက်အတိတ်ကပြိုင်ဘက်တွေခြေချောနေချိန်ဝေါ့ဘရွန်းဝစ်ရဲ့ပွဲမှာအခွင့်အရေးမရှင်နိုင်ခဲ့တဲ့အတွက်ကိုကိုကိုပဲအပြစ်တင်ရမယ်ဆိုပြီးလစ်ဗာပူးမန်နေဂျာရှာကင်ကလော့ကဝေခံသွားပါတယ်။ပရီးမီးယားလိအမှတ်ပေးဇယားထိပ်ပိုင်းကမန်ချက်စတာယူနိုက်တက်၊အလက်စတာစီးတီ၊တော်တင်ဟမ်ဟော့စပါအစရှိတဲ့အသင်းတွေအသင်းတွေဒီသတင်းပတ်မှာနိုင်ပွဲပြောက်ချင်းလစ်ဗာပူးကတော့အင်ကွင်းအန်ဖရီမှာတန်းတက်ကလပ်ဝေါ့ဘရွန်းဝစ်နဲ့ကိုယှဉ်ဆိုင်ခဲ့ရတာပါ။ ဒါပေမဲ့လည်းအဲ့ဒီဘွဲမှာအနိုင်မရပဲတဂိုးစီတရေကျလို့လီဗာပူးရဲ့အမှတ်ပေးစရာဥဆောင်မှုရမှတ်ကွာဟာချက်ကိုမမြင့်တင်နိုင်ပါဘူးကလော့စကရောဝေဘရွန်ဝေးရှာပထမပိုင်းမှာတိုက်စစ်မှုလုံးဝမရှိပဲနောက်တန်း6ယောက်၊ကွင်းလယ်လူ4ယောက်နဲ့ကစားသွားခဲ့တာကိုအံ့ဩမိကြောင်းဝန်ခံခဲ့ပါတယ်ဒုတိယပိုင်းမှာတော့ဝေဘရွန်ဝေးရှရဲ့တံပြန်တိုက်စစ်တွေနဲ့ထောက်ကန်ပော်တွေကိုသူရဲ့ကစားသမားတွေထိမ့်ချုံနိုင်ဖို့ရှင်းကန်ခဲ့ရပြီးထိုက်ထိုက်တန်တန်အမှတ်ခွဲယူသွားခဲ့တာဆိုပြီးလဲကလော့ကဝန်ခံသွားပါတယ် Liverpool ရဲ့ပထမပိုင်းကစားပုံကလိုကျင်းတလူဖြစ်ခဲ့ပေမဲ့ဒုတိယပိုင်းမှာအဲ့ဒီအရှိန်ဟုန်ကိုဆက်ပြီးတော့ထိမထားနိုင်ခဲ့ကြတော့ Wolverhampton ကထ ිය ောက်တဲ့တံပြန်တိုက်စစ်၃ချိန်လောက်အခွင့်ရေးရတို့တောင်းခံပေါ်ရီတော်တော်များများလဲကံဝင်ရကြအောင်ဒီဘွဲမှာ၃မှတ်ရတဲ့ပင့်ပေမဲ့တမှတ်နဲ့ပဲချင်းနေလိုက်ရတာက Liverpool ရဲ့အားနည်းချက်သာဖြစ်တယ်ဆိုပြီးကလော့ကပြောခဲ့ရပါတယ် လတ်ရှိပရီးမီးယားလိချန်ပီယံလီဗာပူးဟာအမက်ပီစင်ရမှာတော့မြို့ကန်ပြိုင်ပတ်အေဗာတန်အသင်းကိုသုံးမှတ်ဖြတ်ပြီးထိပ်ဆုံးကနေဆက်လက်ဦးဆောင်နေပါတယ်။တနေ့တာအတွင်းမှာရရှိထားသမျှလှုပ်လှရှာရှာနိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခြေရှိအပင်းမှုကိုကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။စင်ကာပူနိုင်ငံမှာအတိုင်ဂါဘမ်ဇတနာဂျင်ဂျင်းအတွက်တိုင်ဂါဘမ်အနည်းခားနဲ့ပခုံးနာတာဗျံသက်တာကိုတိုင်ဂါဘမ်ပလပ်စတာ၊ကောင်းကင်ရှင်းအတွက်တိုင်ဂါဘမ်အဖြစ်လူတန်းပေါင်းများစွာရုံကြည်မှုကိုရရှိနေပါတယ်။နာဂျီယန်နာဇာတိုင်ဂါဘမ်